မင်္ဂလာပါမြေရှိမပိတ်တယ်များခင်ဗျာကျွန်တော်ဒီနေ့တွေ့ဆုံမေးမြန်းသွားမယ့်လူကတော့ပြည်ထောင်စုကြံ့ခိုင်နဲ့ဖွံ့ဖြိုးရေးပါတီဥက္ကဋ္ဌကြီးဖြစ်တဲ့ကျွန်တော်ဒါဦးတန်းထေးဖြစ်ပါတယ်ခင်ဗျာအဲတော့ကျွန်တော်တို့ဒီနေ့ဆွေးနွေးသွားမယ့်အကြောင်းအရာတွေကတော့ကျွန်တော်အစုံနည်းနည်းတော့များမယ်ပေါ့နော်နည်းနည်းစုံမယ်အဲတော့ကျွန်တော်ရေပုံကခြုံပြောမယ်ဆိုတော့ဒီမြန်မာနိုင်ငံရဲ့ခြေအနေတွေကိုဆွေးနွေးသွားမှာဖြစ်ပါတယ်မင်္ဂလာပါဥက္ကဋ္ဌခင်ဗျာကျွန်တော်ပါဆိုပြောချင်တာကတော့ဒါကျွန်တော်တို့မြေရှိမကိုဒါနှစ်ကြိမ်ရှိပြီပေါ့နော်ဒီတစ်ခေါက်ကတော့ဒါကျွန်တော် TV မှာလည်းဆက်လက်ပြီးတော့ဖော်ပြမှာဖြစ်တဲ့အတွက်ဒါအင်မတန်မှကျေးဇူးတင်ပါတယ်ဥက္ကဋ္ဌကြီးနော်ဒါပထမဆုံးပြောချင်ပါတယ်ပြည်တော်စုကြံ့ခိုင်နဲ့ဖွံ့ဖြိုးရေးပါတီမှာဒီအနာဂတ်တွေပြောင်းလဲသွားတယ်ပေါ့နော်ပြောင်းလဲသွားပြီးတဲ့နောက်မှာဒီဥက္ကဋ္ဌအနေနဲ့ဒီပါတီအတွက်ဘာတွေလုပ်နေတယ်ပါတီရဲ့အခြေအနေဘယ်လိုရှိလဲဆိုတာကျွန်တော်ပထမဆုံးမိကုန်နေမိချင်ပါတယ်ခင်ဗျာမင်္ဂလာပါကျွန်တော်လည်းပဲကျေးဇူးတင်ကြောင်းကိုပထမဆုံးပြောချင်ပါတယ်ဒါကဒုတိယအကြိမ်မဇိမာနဲ့တွေ့တာပေါ့အဲ့တော့ပထမအကြိမ်တွေ့တဲ့အကြိမ်နှုန်းကလည်းပဲကျွန်တော်တင်ပြသမျှပြောဆိုသမျှအဲ့ဒါကျွန်တော်ရဲ့တင်ပြချက်တွေကိုမချွတ်မချန်ဒီလိုလူတွေကိုလွန့်ထုတ်ပေးတဲ့အတွက်ဒါအများကြီးကျေးဇူးတင်ပါတယ်ကျွန်တော်ယုံကြည်မှုလည်းရှိပါတယ်ဒါကြောင့်မလို့ဘူးဒါဒုတိယအကြိမ်ထပ်မံတွေ့ဆုံတဲ့အခါမှာလည်းပဲတကယ်တရားမှန်သိကျင်ကြတဲ့လိုအပ်နေတဲ့ပြည်သူများကိုစားကျွန်တော်မြစ်စီမကိုကျေးဇူးတင်ကြောင်းဥစွာပြောချင်ပါတယ်နောက်ကတော့မေခွန်းနဲ့ပတ်သက်လို့တော့ကျွန်တော်တို့ပြည်ထောင်စုကြံ့ခိုင်နဲ့ဖွံ့ဖြိုးရေးပါတီ2016ပါတီညီလာခံမှာကျွန်တော်တို့ဘိုလ်လုံးဆောင်အဖွဲ့သစ်ဖြစ်ပေါ်လာတယ်ပေါ့ဖြစ်ပြီးတော့ပါတီရဲ့လုပ်ငန်းမှန်သမျှဒီအဖွဲ့ကအကတောင်ယူပြီးတော့ကျွန်တော်တို့ဆောင်ရွက်ခဲ့ပါတယ်အဲ့ဒီအချိန်မှာပါတီဖွဲ့စည်းပုံထဲမှာရခင်ပါတီရဲ့အကြီးအကဲတွေဖြစ်တဲ့ပါတီဥက္ကဋ္ဌဟောင်းနိုင်ငံတော်သမ္မတဟောင်းဦးသိန်းစိန်နောက်ဒုတိယဥက္ကဋ္ဌဟောင်းဒုတိယဥက္ကဋ္ဌဒီတောင်ယူခဲ့ကြဘူးတဲ့သူရဦးဝင်းမြင့်တို့ဦးထေးဦးတို့နောက်တစ်ခါဝါရင့်ဘိုလ်လုံးမှုဆောင်များဖြစ်ကြတဲ့ဦးတောင်းဦးလုံးတီဦးစုသားစသည်အားဖြင့်အဲ့ဒီပုဂ္ဂိုလ်တွေပါဝင်တဲ့လူကြီး6ယောက်ပေါ့လေအဲ့ဒီ6ယောက်နဲ့ဘိုလ်ဦးဆောင်ဖွဲ့စားဖွဲ့လိုက်ပါတယ်ဖွဲ့လိုက်ပြီးတော့မှဒီဖွဲ့မှာတော့ဦးဆောင်ဖွဲ့ရဲ့အကြီးအမှုဖြစ်နေတော့ခုနဥက္ကဋ္ဌတောင်ယူခဲ့တဲ့ဦးသိန်းစိန်ဆောင်ရွက်တယ်ပေါ့ဘုဒ္ဓလည်းပဲဒီဖွဲ့ကစပြီးတော့ဖွဲ့ကလေးကအချိန်ပြည့်ယုံတက်ပြီးတော့ယုံကိုကုတ်ခဲ့ဖို့မဟုတ်ဘူးဒါကြောင့်မလို့ယုံမှလည်းပဲအခန်းလဲယူမထားဘူးအစီဝေခန်းလဲမရှိဘူးနောက်တစ်ခါသူတို့တွေယုံကိုလာပြီးတော့ကျွန်တော်တို့ဘာလုပ်လိုက်အောင်ညာလုပ်လိုက်အောင်ဆိုရဲညွန်ကြားမှုလဲတခါမှမရှိခဲ့ဘူးယုံတက်ခြင်းမရှိဘူးအစီဝေထိုင်ခြင်းမရှိဘူးသူတို့ခံယူထားတာကသူတို့ကိုသူတို့ guardian နေနေပေါ့နော်ကျွန်တော်တို့ဟဲ့လားတို့နဲ့အသက်10နှစ်10နှစ်ကျော်ကျော်ကြာတဲ့လူငယ်တွေတက်ပြီးတော့တကယ်လက်တွေ့လုပ်ငန်းကိုတောင်းယူတဲ့ခါမှာကျွန်တော်စဥက္ကဋ္ဌဖြစ်တဲ့တင်ပြခဲ့တဲ့သဘောမျိုးပါပဲကျွန်တော်တို့မိသားစုတွေကအဖိုးအဖွားတွေလိုမျိုးပေါ့ဘေးကနေဝန်းရံပြီးစောင့်ကြည့်တဲ့အနေအထားမျိုးဒီလိုလေးလုပ်ပြီးတာပါအဲ့တော့တစ်နှစ်ကျော်ကျော်တစ်နှစ်ခွဲလောက်ကြာလာတဲ့ခါကျတော့ဒီလူတွေဟဲ့လားလူငယ်တွေလှုပ်တာခိုင်းတာလည်းပဲတို့ဘာမှဝင်ပြောစရာမလိုတော့အောင်တို့ပြည့်စုံနေပြီတို့လည်းပဲအဲ့ဒီရရလုံးဝနားသင်ကြပြီတို့အရေးလူငယ်တွေမှာထိုးရမသိဘူးလို့လူကြီးတွေသူတို့ဆုံးဖြတ်ပြီသူတို့ကသူတို့ပဲဒီအဖွဲ့ဒါရုပ်သိမ်းလိုက်တာပေါ့အဲ့တော့ရခင်ဒီအဖွဲ့ရှိနေတော့လည်းပဲယုံလဲလာတော့မဟုတ်ကျွန်တော်တို့လည်းတစုံတရာညွှန်ကြားချက်ပေးတာမဟုတ်တဲ့အတွက်မရှိတဲ့အခါကျတော့လည်းဘာမှထူးခြားမှုမဖြစ်ပါဘူးဒါလေးကျွန်တော်ရှင်းလင်းတင်ပြစင်ပါတို့ရမေကွန်ကတော့ဒီအခုဒီနာဂတွေပြောင်းလဲသွားပြီးတဲ့နောက်ပေါ့နော်ဒီပါတီတွင်းတာဝန်ယူမှုအခြေအနေနဲ့ဒီပါတီထဲမှာဥက္ကဋ္ဌတယောက်အနေနဲ့ဘာတွေလုပ်နေလဲဆိုရမေကွန်နော်အဲ့တော့နာဂတွေတော့မဟုတ်နော်ဘူးဦးဆောင်အဖွဲ့ပေါ့သူတို့အဖွဲ့ဖြတ်သိမ်းသွားပြီးတဲ့နောက်မှာလည်းပဲစောစောကျွန်တော်ပြောသလိုပဲရခင်ရှိတော့ကလည်းပဲပါတီရဲ့အရေးအရာမှန်သမျှကျွန်တော်တို့ရဲ့ဘိုလ်လုံးဆောင်အဖွဲ့ကပဲတာဝန်ယူတာဝန်ခံပြီးလှုပ်ကြရတော့ထူးခြားမှုလို့ကျွန်တော်တို့မမြင်ပါဘူးခင်ဗျရခင်တိုင်းမှာကျွန်တော်တို့အုပ်စည်းမပြတ်အလုပ်တွေဆက်ပြီးတော့လုပ်နေကြတယ်ဒီအချိန်မှာဥက္ကဋ္ဌဘာတွေလုပ်နေလဲမေးရင်တော့ပါတီဥက္ကဋ္ဌတယောက်လုံတဲ့လုံထိုက်တဲ့လုပ်ငန်းတွေလုပ်နေတယ်ဟလာပါတီအောင်နိုင်ရေးလုပ်ရမယ်ပါတီစီလုံးညီညွတ်ရေးလုပ်ရမယ်ဒါတွေကိုကျွန်တော်ဥဆောင်ပြီးတော့လုပ်ဆရာရှိတဲ့လုပ်ငန်းတွေကိုလုပ်နေပါတယ်လို့ပဲဖြေပြရစီခင်ဗျာဟုတ်ကဲ့ဒါရှင်းပါတယ်ဒါဥက္ကဋ္ဌတောင်းဝန်ကိုတရားပေါ့နော်ဟုတ်ကဲ့ခင်ဗျာဟုတ်ကဲ့နောက်တစ်ခုကတော့ဒါဟိုပြည်သူကြားမှာလဲဒါဟိုစိတ်ဝင်စားတဲ့မေကွန်းတစ်ခုဖြစ်ပါလိမ့်မယ်။ဘာလဲဆိုတော့ဒီပါတီဥက္ကဋ္ဌတို့ပါတီအနေနဲ့ဟိုပါပေါ့နော်ဒီအမျိုးသားရေးကိုအလေးပေးတယ်ဆိုတော့ဟိုပြောဆိုမှုတွေပေါ့ယူဆချက်တွေရှိလာတယ်ဆိုတော့ဒီအမျိုးသားရေးကိုအလေးပေးတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ပေါ့နော်ဒါဟို
ကျေကျေပြန့်ပြန့်လေးကျွန်တော်ကိုရှင်းပြသေးလို့ပါတယ်ဟိုကျွန်တော်ဒါမိကုန်းလေးနည်းနည်းလေးဒါချုံပြီးတော့မေးတဲ့သဘောပါပဲကောင်းပါပြီအဲ့တော့အမျိုးသားရေးကိုဦးစားပေးတယ်ဆိုတာမကောင်းဘူးလားဗျာဟုတ်ကဲ့နိုင်ငံသားအလုံးလောက်ကိုလောက်ရမယ်အိစာဖြစ်တယ်လို့မြင်ပါတယ်ကျွန်တော်တို့ကပြည်တော်စုမြန်မာနိုင်ငံမှာပြည်တော်စုမြန်မာနိုင်ငံမှာတရားဝင်သတ်မှတ်ထားတဲ့ဟလာဒီမီဒီယာနေထိုင်ကြတဲ့လူမျိုးစုပေါင်း130ကျော်တယ်ဒါတရားဝင်သတ်မှတ်ထားတာအဲ့ဒီလူတွေအားလုံးရဲ့အရေးအယာမှန်သမျှဒါအမျိုးသားရေးပဲအဲ့တော့ဒီလိုရှိပါတယ်ဟိုဒီစကားလေးနည်းနည်းရိုက်ခတ်သွားတာမျိုးလက်ဖြစ်ကောင်းဖြစ်နိုင်တယ်ကျွန်တော်လွန်ခဲ့တဲ့2လခွဲ3လလောက်တုန်းကနေပြည်တော်မှာလူ3000ကျော်လောက်နေเนาะအဲ့ဒါအမျိုးသားရေးသမားတွေပြည်ထောင်စုသမားတွေနဲ့တွေ့တဲ့အခမ်းအနားလေးမှာကျွန်တော်ပြောခဲ့ဘူးတယ်ကျွန်တော်တို့ပါတီရဲ့မူဝါဒဟာခုနပြည်ထောင်စုမပြုတ်ကွဲရေးတိုင်းရင်းသားစည်းလုံးညီညွတ်မှုမပြုတ်ကွဲရေးအချုပ်အခြာအာဏာတည်ထောင်ခိုင်မြဲဒါဟာကျွန်တော်ပါတီမှမဟုတ်ဘူးဘယ်သူမဆိုဒီနိုင်ငံမှာနေရင်လုပ်ကြရမယ့်လုပ်ငန်းတွေဖြစ်တယ်ဒါကြောင့်မလို့ဒီအရာတွေကိုတွင်တွင်ပြောတဲ့အခါကျတော့ဒီလုပ်ငန်းတွေကိုလက်တွေ့ကျွန်တော်တို့ကဆွဲဆွဲမြဲမြဲနဲ့ကိုဟလာနှစ်နှစ်ကာကာနဲ့ကိုပြောဆိုလုပ်ကိုင်ကာကွယ်နေတဲ့အခါကျတော့ကျွန်တော်တို့မြို့သားရေးဝါဒီလို့တစိကတ်ကြလိမ့်မယ်တစိကံလေကိစ္စမျိုးကျွန်တော်တို့ဝင်းမြောက်ဝန်သာခံယူပါတယ်လို့ကျွန်တော်အဲ့တုန်းကလိုစကားပြောခဲ့ပူတယ်အဲ့တော့ပြန်စဉ်းစားကြည့်တော့လည်းပဲဒါတကယ်ကိုကျွန်တော်တို့ကဟလာဟိုဒီအချိန်မှာပို့ပြီးတော့လိုအပ်တယ်ကျွန်တော်တို့လက်ခံထားတဲ့ကောအမျိုးသားရေးစိတ်ဓာတ်ဆိုတာကဟလာအမျိုးသားရေးအခြေခံဆိုတာကအင်္ဂလိပ်လိုကြားတော့လည်းပဲကောအမျိုးသားကြိုးစားပါ National Interest စသဖြင့်ဒီလိုပြောတာပေါ့နော်အဲ့တော့ national လို့ပြောရင်ဒီထက်မှရှိတယ်ဆော့ဆော့ပြောတဲ့ကျွန်တော်တို့ရဲ့နိုင်ငံသားကျွန်တော်တို့ရဲ့တိုင်းရင်းသား135မျိုးလုံးရဲ့အရေးလောက်ရမယ်ဗမာကွက်ကွက်မဟုတ်ဘူးကရင်ကွက်ကွက်မဟုတ်ဘူးကချင်ကွက်ကွက်လောက်ရမယ်အလိုမျိုးမဟုတ်ဘူးအဲ့တော့ဒီလိုအလိုမျိုးကိုမလုပ်ရင်ဆော့ဆော့ပြောတဲ့နောက်ဆက်တွဲဖြစ်တဲ့တိုင်းသားစီလုံးညီညီလည်းထိခိုက်နိုင်တယ်ပြည်တော်စုလည်းပြိုကွဲနိုင်တယ်ချုပ်ချာအာဏာလည်းထိခိုက်နိုင်တယ်ဒါရီကဒီအချိန်မှာပို့ပြီးအရေးကြီးလာပြီဆိုတော့ကအခုဖြစ်တဲ့ဟလာရခိုင်ပြဿနာလိုဟာမျိုးမှာဒါကျွန်တော်တို့ရှင်းရှင်းလင်းလင်းမြင်နိုင်ပါတယ်ကျွန်တော်တို့ရဲ့စောစောပြောတဲ့အရေးသုံးပါလူတိုင်းသတိထားရမယ့်အရေးသုံးပါကိုဘယ်လောက်ထိအောင်ကျွန်တော်တို့ထိခိုက်နေပြီလဲချိန်ချောက်နေပြီလဲဆိုတဲ့အတွေ့ကျွန်တော်တို့ဒီနေ့တာဝန်သိတဲ့ခုနနိုင်ငံသားပိသတဲ့နိုင်ငံသားတယောက်လည်းဖြစ်တယ်ဒီထဲမှာမှနိုင်ငံပါတီတစ်ခုလည်းဖြစ်တယ်ဆိုတဲ့အခါကျတော့ကျွန်တော်တို့နိုင်ငံအတွက်တာဝန်ကြီးတဲ့ပါတီဖြစ်ချင်တယ်ဒီနိုင်ငံမှာရှိတဲ့ဒီအမျိုးသားတွေအားလုံးရဲ့အရေးကိစ္စကိုကျွန်တော်တို့ဥလဲမတော့လှုပ်ချင်တယ်အဲ့လိုမဟုတ်လို့ဟလာကျွန်တော်တို့ကခုနသိပ်ပြီးတော့ကျင်းမြောင်းနေအမျိုးသားရေးအစွန်းရောက်တယ်ဆက်တဲ့အပြင်ပြောလို့ရှိရင်ဘယ်ပေရန်နဲ့တိုင်းပြီးတော့ပြောတာလဲစောစောပြောတဲ့နိုင်ငံများလာခြင်းများဟလာလာခြင်းနဲ့လူလာသမျှကိုကျွန်တော်တို့ကအတားအဆီးမရှိလက်ခံပေးမှလားသူကမိမိနိုင်ငံသားနဲ့ဒန်းတူအခွင့်အရေးပေးမှလားအဲ့ဒါဆိုရင်ကျွန်တော်တို့အဓိပ္ပာယ်ဖွင့်တဲ့ national interest မဟုတ်တော့အင်္ဂလိပ်လိုစဉ်းစားလိုက်အဲ့ဒါ international interest ဖြစ်သွားလိမ့်မယ်ဟုတ်လားနိုင်ငံတကာအတွက်ကိုမြန်မာနိုင်ငံကသွားစဉ်းစားပေးလို့တော့မရဘူးတာဟဇာတ်ဖြစ်အောင်တော့နေရမယ်သို့တော်လည်းပဲမိမိနိုင်ငံသားမိမိတိုင်းရင်းသားများရဲ့အကျိုးစီးပွားတွေထိတ်ဆုံးကလုပ်ရမယ်ဒါကြောင့်မို့လို့ကျွန်တော်ကအမျိုးသားအကျိုးစီးပွားဟုတ်လားကျွန်တော်တို့အမျိုးသားရေးဝါဒီတို့ပြောချင်လဲပြောပါဒီစကားကျွန်တော်ပြောခဲ့ခြင်းဖြစ်ပါဟုတ်ကဲ့ဥက္ကဋ္ဌကြီးခုနပြောသွားတဲ့ထဲမှာဥက္ကဋ္ဌကြီးပြောသွားတဲ့ထဲမှာပေါ့နော်ကျွန်တော်မြန်မာနိုင်ငံမှာ135မျိုးရှိတယ်ဒါတိုင်းရင်းသားတွေပေါ့နော်ဒီတိုင်းရင်းသားဒီအရေးကိုလောက်တာဒါအမျိုးသားရေးလို့ဒါဥက္ကဋ္ဌကြီးဆိုခဲ့ပါတယ်အဲ့တော့ကျွန်တော်တို့ဒီမြန်မာနိုင်ငံသားဖြစ်တယ်ဒါပေမဲ့တိုင်းရင်းသားမဟုတ်တဲ့တချို့သောပုဂ္ဂိုလ်များအတွက်ကောဥက္ကဋ္ဌကြီးတို့ပါတီအနေနဲ့ဗာများစဉ်းစားထားတာရှိတယ်ဘာလို့ရှိလဲဒီလိုပုဂ္ဂိုလ်တွေကဘာသာမျိုးစုံရှိပါလိမ့်မယ်ဟိန္ဒူလည်းရှိလိမ့်မယ်ခရစ်စတန်လည်းရှိလိမ့်မယ်မွတ်စလင်လည်းရှိလိမ့်မယ်နော်ဆိုတော့အဲ့နဲ့ပတ်သက်လို့ကျွန်တော်တို့ဘာမှသူတို့တို့သွားပြီးတော့ခွဲခြားဖို့လည်းမရှိဘူး။စောစောကျွန်တော်တင်ပြသလိုပဲအခြေခံဥပဒေမှလည်းပဲဒါရီယာခွင့်ပြုမထားဘူး။သူတို့ဒီနိုင်ငံသားတွေဖြစ်နေကြပြီ။နော်တိုင်းရင်းသားတော့ဟုတ်ချင်မှဟုတ်မယ်။နိုင်ငံသားတွေဖြစ်နေပြီ။အခြေခံဥပဒေမှပြောထားတာကတိုင်းရင်းသားလို့သူကမပြောဘူး။မြေသိနိုင်ငံသားသူတယောက်ကိုမှသူရေးထားတဲ့အခန်းကနိုင်ငံသားနိုင်ငံသားများ၏မူလခွင့်ရေးဒီလိုပြောတာ哦။ဒီလိုဖြစ်တဲ့အတွက်အဲ့ဒီနိုင်ငံသားဖြစ်ပြီးသားပုဂ္ဂိုလ်တွေရဲ့ကိုယ်ကိုယ်ယုံကြည်မှုဘာမှပြောရမရှိကျွန်တော်ကိုယ်တိုင်ကျွန်တော်တကယ်ချင်းတိုင်မှာမွတ်စလင်တွေရှိပါတယ်ဗျာခရစ်စတန်တွေရှိပါတယ်ဗျာဟိန္ဒူတွေရှိပါတယ်ဗျာငယ်ငယ်တည်းကအတူတူနေလာခဲ့တဲ့အကြောင်းတွေပဲတကယ်ချင်းအခုချိန်ထိကျွန်တော်တို့အခင်မဲမပြတ်ဘူးဘယ်ကဘာမှလည်းတော့မစော်ကားဘူးဒီအတိုင်းပဲဟဲ့လားဒီနေ့သက်60ကျော်ပြီတောက်လျှောက်ဖြတ်သန်းခဲ့တဲ့
မိမိရဲ့ဝန်ထမ်းဘဝတက်မလို့သားဘဝအဲ့ဒီမှာလေလက်တွဲလုပ်ခဲ့တဲ့အထက်မှာဘာသာကြားရအများကြီးပဲဒီလူတွေဒီနေ့အထိကျွန်တော်နဲ့ဘာမှပြဿနာမရှိဘူးဒီနေ့ကျွန်တော်ကကွယ်နေတာကဟလာဒီကိစ္စမဟုတ်ဘူးစောစောကဟိုရင်းဖြစ်နေတယ်နေမျိုးဖဲ့ယူနေတဲ့ပုံကိုယ်တွေလူဦးရေနဲ့လွှမ်းမိုးဖို့စိတ်ကူးနေတဲ့ပုံကိုယ်တွေဒါတွေကိုသာကျွန်တော်တို့ကခုခံတိုက်ဖြတ်နေခြင်းဖြစ်ပါတယ်ကျေးဇူးပါဗျာနောက်ထပ်ထပ်ဖြည့်ပြီးတော့မေးချင်တာဥက္ကဋ္ဌကြီးဒီကျွန်တော်တို့အမျိုးသားရေးဝါဒီလို့ပြောရင်ဒါကိုးကွယ်ရာယုံကြည်ရာလည်းပါလာတာပေါ့နော်ကျွန်တော်တို့ကဗုဒ္ဓဘာသာဆိုတဲ့ဟာမျိုးဖြစ်တာလေဆိုတော့အဲပါတီတစ်ခုအနေနဲ့ပေါ့နော်ဒီဟိုအမျိုးသားရေးဟိုအလေးပေးတယ်ဆိုတော့ကိုးကွယ်ရာယုံကြည်ရာကဒါနောက်ကနေလိုက်လာလိုက်လာတဲ့ခါကျတော့တခြားဟိုယုံကြည်တခြားဘာသာကိုယုံကြည်တဲ့ဟိုတိုင်းသားတွေကိုကောဒါဖယ်ကျင်ထားတယ်ဆိုတဲ့ယူဆချက်မျိုးထွက်လာရင်ဘယ်လိုမျိုးပြောလို့ရမှာလဲခင်ဗျကျွန်တော်အမြင်တော့ထွက်เสียအကြောင်းမရှိဘူးလို့ပဲမြင်ပါတယ်ခုနအမျိုးသားရေးဝါဒီလို့ဟုတ်လားအမျိုးသားရေးလို့ပြောတဲ့အတွက်လူမျိုးနဲ့ပဲဆိုင်ကောင်းဆိုင်လိမ့်မယ်အဲကျွန်တော်တို့အဓိပ္ပာယ်ဖွင့်တဲ့အမျိုးသားရေးဆိုတဲ့ဥစ္စာကလည်းပဲ135မျိုးသောဒီတိုင်းသားတွေအားလုံးပါတယ်အဲ့ဒီထက်မှာအဲ့ဒီပုံကိုကြိုက်တာကိုယ်ကွယ်မြို့သူ့ကိုမြတ်ကျွန်တော်တို့မကန့်သက်ဘူးခြေကန်ဥတွေမှာလည်းဘာသာရေး၄မျိုးဟာအတိအလင်းကျွန်တော်ထည့်ထားတာဒါမှမဟုတ်သူလွတ်လပ်စွာကိုယ်ကွယ်ခွင့်ရှိတယ်နောက်တစ်ခါကျွန်တော်တို့ယုံကြည်တဲ့ကျွန်တော်တို့ရဲ့မြို့သားရေးမူဝါဒဖြစ်တဲ့စောစောအရေးသုံးပါးထဲမှာလည်းပဲအချင်းချင်းစီလုံးညီညွတ်ဖို့မပြိုကွဲဖို့အဲ့ဒါအဓိကပါနေတယ်ပြိုကွဲရင်နောက်ဆက်တွဲအချုပ်ချာအနာဆုံးရှုံးမယ်ဒါကိုအဓိကကာကွယ်တဲ့ပါတီဖြစ်တဲ့အတွက်ပြိုကွဲစီမဲ့အချင်းချင်းဖိနှိပ်တာတွေဟလာအခွင့်အရေးမပေးတာတွေလူမျိုးများတဲ့လူမျိုးကြီးရလူမျိုးငယ်တဲ့လူမျိုးကိုဖိနှိပ်တာတွေသို့မဟုတ်ရှေ့ကိုရောက်နေတဲ့တိုးတက်နေတဲ့ခင့်မှီနေတဲ့ချမ်းသာနေတဲ့လူမျိုးစုတစ်ခုကဆင်းရဲပြီးနောက်ကျနေတဲ့လူမျိုးတွေကိုဖိနှိပ်ထားတယ်။အဲ့ဒါကြီးကျွန်တော်လုံးဝလုံးမမဟုတ်ကျွန်တော်ပါတီရဲ့ဟဲ့လားဟိုအခြေခံစီမံတဲ့မှာလည်းပဲကျွန်တော်ကအမျိုးသားအကျိုးစီးပွားကိုဥထိပ်ထားပြီးမှပါတီစုံဒီမိုကရေစီစနစ်ကိုဖော်ဆောင်မယ်လို့ဒါအတိအလင်းရေးထားတာဆိုတော့အခုနပြောတဲ့ဖိနှိပ်မှုတွေဟဲ့လားတခြားကိုယ်နဲ့မတူတဲ့လူတွေကိုဟိုဒီစကားပဲပြောပါဆိုဟဲ့လားဖိနှိပ်တယ်ဆိုတဲ့ဥစ္စာကျွန်တော်တို့လမ်းစဉ်တွေတော့လုံးဝဆန့်ကျင်နေတယ်နောက်ဒီနေ့ကျွန်တော်တို့လိုက်နာနေရတဲ့ဘယ်လိုပြောမလဲတီစဲပေါ့နော်မြို့ဟိုအခြေခံဥပဒေထဲမှာလည်းပဲခင်ဗျအခြေခံဥပဒေရဲ့အခန်း၈မှာကြည့်လိုက်ပါအဲ့ဒီမှာနိုင်ငံသားများနိုင်ငံသားများရဲ့မူလအခွင့်အရေးနဲ့တာဝန်တွေပါတယ်ဒီအထက်မှာလည်းပဲလူမျိုးနော်မွေးဖွားရာဒေသသူ့ရဲ့ကိုယ်ကိုယ်ရဲ့ဘာသာစသဖြင့်ကြားမဆင်းရဲချမ်းသာဒါတွေကိုအကြောင်းပြုပြီးတော့ခွဲခြားခြင်းမပြုအောင်ဆိုလိုတာအကုန်လုံးဒီအခွင့်အရေးတန်းတူပဲပြန်မယ်အဲ့ဒါကျွန်တော်တို့လိုက်နာနေတဲ့ဥပဒေရဲ့အနှစ်သာရဒီတိုင်းမှသွားမယ်ဘာမှမဖြစ်ဘူးဘယ်သူမှကျွန်တော်တို့ဖိနှိပ်စရာအကြောင်းမရှိကျေးဇူးတင်ပါတယ်နောက်ထပ်မေးခွန်းတစ်ခုကတော့ကျွန်တော်တို့အားလုံးဟိုဥက္ကဋ္ဌတို့လည်းဒီသတင်းစာရှင်းလင်းပွဲတွေမှာပြောခဲ့ပါတယ်ဒါမဲ့ကျွန်တော်ထပ်ပြီးတော့မေးချင်တာပါเนาะဆိုတော့ဘာလဲဆိုတော့ဒီဥက္ကဋ္ဌတို့ပါတီနဲ့တမတော်တွင်ဆက်ဆံရေးပေါ့เนาะတမတော်ကောင်းဆောင်နေတဲ့ဆက်ဆံရေးအခြေအနေလေးလည်းနည်းနည်းသိချင်ပါတယ်အဲ့ဒါလေးလေးပြောပြပေးပါခင်ဗျအရှင်းဆုံးပြောရရင်တော့ကျွန်တော်တို့ပါတီကပြည်သူလူမျိုးပေါင်းစုံလူရန်စားအလှော်ပေါင်းစုံနဲ့ဖွဲ့စည်းထားတဲ့ပါတီဖြစ်ပါတယ်။ဒါကြောင့်မို့လို့ပါတီနဲ့တက်မတော်ရဲ့ဆက်ဆံရေးလို့မေးရင်တာမန်ပြည်သူနဲ့အဲ့ဒီပြည်သူတွေကိုကာကွယ်ပေးနေတဲ့တက်မတော်ဆက်ဆံရေးပဲရှိပါတယ်။ဒီထဲမပူပါဘူး။သို့တော့ကိုယ်ကိုယ်တိုင်တက်မတော်တွေမှာရှိစဉ်ကရောအခုလက်ရှိနောက်ထပ်ဟလာမျိုးဆက်တစ်တီကောင်းဆောင်နေကြတဲ့တက်မတော်ကလာမသူတို့အတိလင်းမကြာခဏထုတ်ဖော်ပြောနေတာတမတော်စီအမျိုးသားနိုင်ငံရေးကိုပဲအဓိကထားမယ်အဲ့တော့တမတော်စီအမျိုးသားနိုင်ငံရေးကိုလုပ်မယ်လို့အတိလင်းပြောတယ်လုပ်လဲလုပ်နေကြကဲကျွန်တော်ပါတီကိုပြန်ကြည့်တော့လည်းပဲကျွန်တော်ခုနပြောပြီကျွန်တော်တို့ရဲ့မူဝါဒကအမျိုးသားရေးပဲကျွန်တော်တို့အမျိုးတွေကောင်းစားရေးပဲအဲ့တော့ကျွန်တော်တို့ဒီခုနအမျိုးသားအကျိုးစီးပွားအခြေခံနဲ့ဆော့ဆော့ကျွန်တော်ရွတ်ပြတဲ့ပါတီစုံဒီမိုကရေစီစနစ်ကိုသွားမယ်လို့ပြောတော့တမရောရဲ့ယက်တီချက်နဲ့ကျွန်တော်တို့ရဲ့ယက်တီချက်တူတယ်တူလဲတူပါမယ်မြန်မာနိုင်ငံထဲမှာရှိတဲ့လူတွေအားလုံးအဲ့ဒီစိတ်ဓာတ်ရှိဖို့လိုတယ်ဒါမဲ့ကျွန်တော်ဆက်ပြီးပြောရရင်ဒီနေ့အဲ့ဒီစိတ်ဓာတ်မရှိအောင်ဖြည့်ဆည်းနေတဲ့ပုဂ္ဂိုလ်တွေရှိတယ်အဲ့ဒီအလုပ်ကိုတကယ်လုပ်နေကျွန်တော်ဆော့ဆော့ပြောပြီးပြီနော်ခမားဒီနိုင်ငံသားလားဒါဆိုရင်ဒီစိတ်ဓာတ်ရှိဖို့လိုတယ်အဲ့ဒီစိတ်ဓာတ်ရှိနေတဲ့လူတွေကိုဒီနေ့ဖြိုခွဲဖို့လုပ်နေတယ်တမရောအပုတ်ချတယ်လုပ်နေတယ်တမရောအင်အားသေးတင်သွားအောင်လုပ်နေတယ်တမရောဟလာညိုးငယ်ဂုံတိတ်ခါညိုးနွမ်းအောင်လုပ်နေတပြိုင်တည်းထက်မှာပြီးခိုင်ဖြိုးကိုလည်းပဲတက်မတော်နဲ့ပေါင်းတယ်တက်မတော်ကလာတဲ့ပါတီဖြစ်တယ်ကျွန်တော်တို့ကပါရောဆွဲထက်ပြီးတော့ဒါအခါဟိုရင်လုပ်တာပါဒီအတွက်ကျွန်တော်တို့နည်းနည်းမှမစိုးရဂုံယူပါတယ်ဂုံယူပါဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်တို့ကဟို
အခုဆိုလို့ရှိရင်ဒါ18ပေါ့နော်18တဲ့ဝင်လာ2018ပေါ့နော်2018ဆိုတော့နှစ်နှစ်လောက်ပဲလိုတော့တယ်ပေါ့နော်ရွေးကောက်ပွဲရလဲဆိုတော့ဒီကျွန်တော်တို့2020အတွက်ဘာတွေပြင်ဆင်ထားတယ်လဲကျွန်တော်တို့ပြီးခဲ့တဲ့ interview မှာလည်းမေးခဲ့ပါတယ်နော်ဆိုတော့ဟိုအခုလိုက်တော့ပြောခဲ့ပါသေးတယ်ပြည်သူကြိုက်လောက်မဲ့ဟိုနင်းပေါ့ဆောင်းဘုတ်ကဘာလဲဆိုတဲ့အမျိုးကျွန်တော်မေးခဲ့တာရှိပါတယ်ဆိုတော့ဒီတစ်ခေါက်လဲဒီဒါမျိုးပဲမေးခွန်းမေးပြရသေးအောင်ကျွန်တော်ဘာများပြင်ဆင်ထားလဲပေါ့2020အတွက်ဟုတ်ကဲ့ဦးမြတ်တန်ရင်တစ်ခါကြရလဲပဲဟိုပြိုင်ပွဲတစ်ခုပြိုင်ရတာစစ်တိုက်တယ်လို့ပဲရှင်းရှင်းပြောရင်ကိုဘာလုပ်မလဲဆိုတာဟဲ့လားဟိုအချိန်မတိုင်ခင်ကြိုပြီးတော့ပြောကောင်းတဲ့အရာတွေလည်းမဟုတ်ဘူးလေအဲ့တော့ဆက်စပ်ကျွန်တော်ပထမမိကုံးကိုဖြေခဲ့ပါတယ်ဥက္ကဋ္ဌကြီးဘာလုပ်လဲဆိုဥက္ကဋ္ဌတယောက်လှုပ်တင်လှုပ်တိုက်တာလုပ်နေပါဒီနေ့လည်းထပ်ပြီးတော့အခုမိကုံးနဲ့ပတ်သက်ပြီးတော့လည်းဖြေပါမယ်နိုင်ငံပါတီအားလုံးရဲ့ရည်မှန်းချက်ဒီရွေးကောက်ပွဲနိုင်ဖို့ဖြစ်ပါတယ်အဲ့ဒီရွေးကောက်ပွဲနိုင်ရန်အလို့ငါလိုအပ်သည်များကိုဒီနေ့ကျွန်တော်လုပ်နေပါတယ်လို့ဒီလိုပဲကျွန်တော်ချုပ်ပြီးဖြေပြဆိုကျေးဇူးပါနောက်တစ်ခုကတော့ကျွန်တော်တို့မကြခင်သေးခင်ကပဲဒီကျွန်တော်တမရအပြောင်းလဲဖြစ်တယ်ပေါ့နော်တမရအပြောင်းလဲဖြစ်ပြီးတော့မှအချင်းပြချချစားရေးနဲ့ပတ်သက်ပြီးတော့ဒါတော်တော်လေးသူ့မိန့်ခွန်းမှလည်းပြောသွားတယ်ပေါ့နော်ဆိုတော့ဒီပြည်ထောင်စုချန်ခိုင်နဲ့ဖွံ့ဖြိုးပါတီအနေနဲ့ရောဒီဥက္ကဋ္ဌတယောက်အနေနဲ့ရောကျွန်တော်တို့ဒီတမရမိန့်ခွန်းအပေါ်မှာဘယ်လိုသုံးသပ်တယ်လဲဒီအချင်းပြချစားမှုတိုက်ဖြတ်ရေးအပေါ်မှာဒီပါတီရဲ့ဘောနော်ခံယူချက်နဲ့မူဝါဒလေးနဲ့လည်းသိပြရစေခင်ဗျာအကျင့်ပြချစားမှုတိုက်ဖြတ်ရေးဆိုစကလုံးတကယ်လုပ်မယ်လို့ပြောရင်တော့လူတွေကသိကြိုက်တော့လောက်ရတော့ခက်ပါတယ်ဒါကိုကျူးလွန်တဲ့လူအရေးယူုံမျှနဲ့လည်းပြဿနာပြီးသွားတာမဟုတ်ဘူးအဲဆိုကျွန်တော်လည်းအစိုးရလုတ်ခက်ဘူးတဲ့အတွက်လုတ်ခက်ဘူးတာပေါ့ကျွန်တော်ကိုယ်တိုင်ဝန်ကြီးဒူးဝန်ကြီးဘဝမှာကျွန်တော်ကိုယ်တိုင်လည်းဟလာကတော့အကျင့်ပြတဲ့ဟာတွေကိုလိုက်ဖမ်းပြီးတော့အရေးတွေယူခဲ့ဘူးတာပဲပြပြမှာမတော်ပဲအဓိကတော့ချက်ကပါလဲဆိုတော့အဲ့ဒီဝန်ထမ်းတွေအကျင့်မပြတ်အောင်နေနိုင်စားနိုင်အောင်လုပ်ပေးရမယ်။ဒါကြောင့်လည်းရခင်အစိုးရလက်ထက်မှာတောက်လျှောက်ကျွန်တော်တို့ကနှစ်လိုက်ကိုဟလာသူတို့ရဲ့စောင့်နေရေးအတွက်အဆင်ပြေအောင်လစာတွေတိုးပေးတာ even ပင်စင်စားတွေတောင်တိုးပေးတာဟိုအစိုးရလုပ်ခဲ့တာ။ဒါကြောင့်ဒီဘက်အစိုးရတက်လာတဲ့အခါမှာလည်းပဲကျွန်တော်2019ခရီးကဒီစကားပြောခဲ့ပါတယ်။ဝန်ထမ်းတွေအတွက်ထိုက်တဲ့နဲ့အခြေခံလစာတွေတိုးပေးတဲ့နဲ့ဒါကရွေးကောက်ပွဲနီးမှလုပ်ရင်တောင်းပါပဲမဲဆွေတယ်လို့ယူဆရလိမ့်မယ်ဒီစကားကျွန်တော်ပြောခဲ့ဦးတယ် recorded ပြောတာအဲ့တော့ဒီနေ့တော့ဟလာတိုးပြီမယ်ပြောပါတယ်ဝင်သားပါတယ်ဟိုခေါင်းစဉ်လွှဲရတော့မဟုတ်ဘူးအဲ့တော့ပြန်ပြောရလို့ရှိရင်အကျင့်ပဲဖြတ်ဟလာချစားမှုကိုတိုက်ဖြတ်ခြင်းဟာအစိုးရကောင်တွေလောက်ရမဲ့ဝတရားပါဒီအတွက်ကြိုဆိုပါတယ်သို့တော့ဒါကလုတ်တဲ့နေရာမှာစောစောအရင်ကပြဿနာကဘာလဲဆိုတာကိုနားလည်ဖို့လိုတယ်အဲ့ဒါကိုဖြည့်ဆည်းနိုင်မှုလိုတယ်နောက်တစ်ခုကအဲ့ဒီအလုပ်ကိုတကယ်လုပ်ပြီးဆိုရင်စံနှမျိုးထားလို့တော့မရကိုယ်လူတော့ short ပြီးတော့အေးယူသူ့လူတော့ချပလိုက်စံမျိုးမရဒီနေ့နိုင်ငံကဇက်ခုံပေါ်မှာဟလာ UN လို့ဖွဲ့စည်းမျိုးပဲဖြစ်ဖြစ်ဟလာတစ်ဖက်ကသိပ်ပြီးကဘာမှအင်အားကြီးနေတဲ့ဟလာ super power နိုင်ငံကြီးကိုပဲဖြစ်ဖြစ်သူတို့လူတစ်မျိုးမလူတစ်မျိုးလုပ်ရင်ကျွန်တော်တို့ကအများအပြားလေးရှိတယ်အဲ့ဒါပါလဲဆို double standard ဟလာစံနှမျိုးထားတယ်အစိုးရတရားအနေနဲ့စံနှမျိုးထားလို့မရဘူးတသမတ်ထဲသွားနိုင်မှအောင်မြင်လိမ့်မယ်လို့ဒီလိုလေးတော့ကျွန်တော်မှတ်ချက်ပြုချင်ပါတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်နောက်တစ်ခုကတော့ပထမမေးခွန်းနဲ့ပဲဆက်ဆက်ပြီးတော့ပေါ့နော်ဘာလဲဆိုတော့ခုနကျွန်တော်တို့ပြောကြဆိုကြတန်ကြားတာပေါ့နော်ဝေဖန်တဲ့ကြားတန်ကြားတာကဘာလဲဆိုလို့ရှိရင်ဒီပြည်တော်စုချက်ခိုင်းနေတဲ့ဖွံ့ဖြိုးရေးပါတီဟာကျွန်တော်ရခိုင်ရေးနဲ့ပတ်သက်လို့ရှိလို့ရှိရင်ဒါအင်တာမအလေးထားတယ်ဒီပုံမှာဟိုတော်တော်ကိုလုတ်တယ်ဆိုတဲ့ဟာမျိုးပြောဟိုပြောကြဆိုကြတာရှိတယ်ဆိုတော့အဲ့ဒီပုံမှာရောဥက္ကဋ္ဌအနေနဲ့ဗာများပြောချင်တာခမဥပ္ပဒေထပ်ပြီးပြောလိုက်အောင်မယ်အဲ့ဒီမေကုံမေးတဲ့အတွက်ဒုတိယမိခုံယူပါတာအမျိုးသားကြီးဥထိတ်ထားတဲ့လူဆိုရခိုင်ရေးဟာအများရန်ခေါင်းထဲမှာတွေးနေရမှာပေါ့အဲ့ဒါဆိုရခိုင်ရေးဒီကျွန်တော်တို့ရဲ့မြို့သားကြီးမူပါတာ၃ချက်လုံးနဲ့ဓာတ်ရိုက်ဆက်ဆက်နေတယ်တစ်အချုပ်ချာအန္တာဒီနေ့ထိပါခံနေရပြီရခိုင်အကြောင်းကိုကျွန်တော်တို့ဘယ်လောက်ဘယ်သူသိသလဲရခိုင်အကြောင်းကိုအဲ့ဒီမှာရှိနေတဲ့ရခိုင်နေမရိုတွေတက်တွေဒိုင်းနေတယ်လို့ဘယ်သူသိမလဲအဲ့တော့ဒါတွေဟလာဒီအယူအဆတွေဒီဟာတွေကိုမေ့ထားပြီးတော့မှဟိုနိုင်ငံတကာကလူတွေလာပြီးတော့ပြောတဲ့အပေါ်မှာလိုက်လို့ရတယ်ဆိုတော့ခင်ဗျားအချုပ်ချာအန္တာကျွန်တော်တို့တွားပြီးသိခဲ့တွားဒုတိယတစ်ချက်ချုပ်ချာနေမှုပိုင်တဲ့နေမြေအင်တန်ရေးကြီးတယ်ဒီနေ့နေမြေကိုလုတော့မဲ့အခြေအနေဖြစ်နေပြီဒါတွေကကျွန်တော်တို့အစဉ်တစိုက်ပြောတယ်မိမိတို့သည်အလားနိုင်ငံပါတီဖြစ်တယ်ဒီနေ့အာဏာမရတဲ့အချိန်မှာအစိုးရကိုထိမ့်ညှိထိမ့်ကြောင်းရမယ်တောင်းရှိတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့တွေကဒီကိစ္စနဲ့ပတ်သက်လို့ကြေညာချက်တစ်ခုထုတ်လိုက်ရလို့ရှိရင်ဟိုလော်ဘီအုပ်စုတွေကကျွန်တော်တို့ကိုဒါနဲ့ပဲလှုပ်ရှားနေတယ်ဒါလိုပဲပြောတယ်ပြောစီပြောတဲ့အတွက်
กงอยู่เลยดีลูไซเลยมาเด็บโยนี่เจนดีไอ้บัวมาดาวช็ออายุนท่านนี่รู้เบลูกูหากูเปลี่ยนบิลด้าโหเรมชัดเลยแล้วทีนี้เลยเวทีกี้สาดีดันนะจันโหเรมหอบเอาอันยูดายูน่าเลยจ้าอันยูดายเอออาซูรีชาดอนนั่งไงปาร์ตี้ท้าวันที่จ้าเรนนั่งไงปาร์ตี้เลยวะเนาะท้าวันดีลูจันโหเพียวบ้ามาท้าวันที่เรนนั่งไงปาร์ตี้ท้าวปีนี่เลยจ้าเรียเจนจินทักขัดทักขัดลูเอ็นลูเอ็นอะอามารีฮะเปลี่ยนไม่ยากสู้ลาเรียนจะตบตีเพราะฉะนั้นเราสู้มากนะ MVC ก็ไก่ทารีบุกรีนั่งนั่นตัวเป็นผิวเมย์สุริยเซนที่เอายาวลารอดาวจันโอรุฮะใส่เลยมาดัดทับยาววิบันนี่ต้องมาตลาดยาลูกเด็กลูกชายเด็กลูกพี่เด็กเด็กใส่เลยลูกบ่าวเมย์ลูกโอเคเซซับมีกูมาไปขมยาอุกไรจันโอรุก็ออกมาจันโอรุเลตีนี่ละปนตีนี่อะไรโอ้พี่น้องทุกคนเนี่ยผมมีเอปาร์ตี้อันนี้เปล่าดาวคุณอาเปล่าเลยโอ้ไต่แคมปงแต่มีลูกพี่เราดีจะขายยี่เนี่ยพัฒนาพี่เรามาเราเออเตะชาวเออเล่าเนี่ยนะชีเลยชีแล้วขาดจะรอจนเราดีและชีตาวอยู่ท่าเรืออันนั้นปาร์ตี้แบบพี่ๆสู้ยาแบบพี่ๆถ้าเป็นที่แบบนี้ทั่วไปอันนี้ได้รู้ทั่วไปอันนี้ยังเนี่ยบ่เนาะเสบีรมากุณาอุไรทั่วไปตัวเรื่องชัดดีบ่เนาะเสบีรมาพี่ลาเลยสู้ผมมาอุไรนี่เนี่ยพาเพื่อนเลยเออเราดูเล่าเช่นเราเลยไหมมาเล่าเช่นเราไม่รู้กูยืดท่าบิดูเรื่อยยืดท่ามาจ่ายยังบิดูเรื่อยยังพี่เราเฟลไลฟ์ผู้เป็นชิมอูจันโอรุก็รู้กูพิโอซี่อาชีพเดียวลูกคนนั้นใส่ไล่มาด้ะพิโอนี่ป่ะแม่สุภาษิตคนนั้นจะใครยิ้มมาบรอนซ์ดีกูพี่อันนั้นก้มเชิญพ่อแม่ที่เดินเลี้ยทัวร์ล่ะเนี่ยเช่นจันโอรุกังวะเขียนด่ากูอะไรกูยิ้มใส่กูสั่นลูกเด้จันโอรุไม่บุกเลยจะใครลดดอกกันเลยเบียนทางกังวะเขียนอะไรรู้เบ้จันเนี่ยคนนั้นมีด้ายเบก้าฮัลโหลดีดีสิ่งใดสิ่งใดเรียบกูรีอัลลอฮ์ดีดีเอาไว้มีกังวะเขียนดีที่อันนี้เราก้มเชิญกูเดียมพ่อเรียกอะไรจ้ะเราป่าทัดทุกเลยเล่าเลยเล่าเองเล่าได้เลยว่าดาวมันเบสสุดเลยดีเบสเบาเด็กสุวรรณมาดาวมันชิมันรูปย่อแก่บีบาบีพี่ลาวนะสุวรรณดาวมันพี่มาแล้วทีนี้คนนั้นจะเรียกชูชานะสุดๆอะไรจะมาพี่บีบาบีเนาะทีมาชีเรลูรีน่าเลเรลูรีเจนยังกูนักกูพี่ท้าบีโร่ไหนกันก้าวได้บีโร่อุซาบีโร่เนี่ยข้าจะรอกูจะห้องมือที่เรียกว่าลาดมีอ่ะล่ะยีดมีอ่ะบีโอดมีอ่ะฮาริโอไลน์น่ะนี่อะไรซะเดี๋ยวเรากูยันเอาไปก่อนนะกิสซ์นั่นถูกดีใจเรามาเลยคือมันรู้เตรียมปูนี่ดูเลยไหมเลือดดูลาบีโร่อะไรสวยนุ่ยเบี้ยวสูตัวอะไรเลยจ้าเลยจ้าเลยไหมปูนี่อาซาบีโร่อะไรโอ้ในงานคู่เย่ในงานใหญ่วันนี้เส้นชีเร่สุริยปุกุฮะพม่าบีมาอะไรจันโอ้ยมาในงานมาลาบีโร่เลือดจะกันเข้าบีโร่ข้าท้าบีโร่จันโอ้ยอุ้มยิ้มบีดูเบี้ยวเลยฮาริยะที่เกิดนั่นจ้ารอในงานนั้นยานี่เนี่ยตัวเราเล่มขันนี่จ้ะกิสามิวรีพี่บ่าวด่ากันยันนัดเช่นตานอกกว่ามาจันโอรุลูมิวรีจันโอรุนายงานอะไรเดี๋ยวสิลีลามูอันเนจัลูมาดีเรอันเนจีเรพี่ล้านนายงูเอชีอะไรมีอะไรสิบ่าวได้ยูจันโอรุอ่ะดาวชอลเล่มันที่เป็นท็อปยานี่บ่าวตัวโตลูรีตัวเรามีอะไรองเนดายงเนเนนนลีนามเอจีเรลาดเรียนฐานะตัวมูเล่เบโอ้โหซาซองดิลูฮามิวรีมาบามาดาติด้วยจ้าจ้ามาดีเป็นเนี่ยขนาดเลยด้วยสูตรเด็ดเอริบิซานเนี่ยเราจันโอรุฮาร์ดอลีอันเนี่ยจีเร่ลูดาลีจันโอรุเซบิโรพิสวดทำจ้าเนี่ยกูเตล่าเร่เนาะที่ตมราเทบ่เนาะตมราเทอุ้ยมีเนี่ยพัฒนาไปแล้วก็จันโอรุที่ต้องตามไปส่วนบางอย่างเทมิเนียร์ซาเจปีโรยามเลยก็มีแต่สิลูดิอาบอมาเทมิเนียร์เบียร์สันดันดาวน์จีบาร์นอกจากที่บุกุฎส่งล่าเที่ยวจังหวะบล็อกกูตีบีเลยตู้น้าจังหวะบลูเอชีเดียวตู้สิจักบลูเอชีเดียวตู้เจนยาบล็อกได้เดียวทาริยาซาบิโรเดซี่ลีลาบีมาล่ามัชเชบิวผู้เต็มมาเลยถ้าดอมาเวเอริได้เพลล่ามาลาสเลยประตูมาอามัมขังได้หมดทีนี้กูบอกรานเนี่ยเพลล่าเนี่ยจะจีบเพื่อนเลยเว้ยบอกเกเรจักอาดีตามกูไม่ชอบแต่จังจันว่าลูบุกุฎบอมาเทมยันเจมาพิลูบ่าวจำไหมเมื่อวันศิษย์เขาจะรู้ว่าผีรู้สิยามาบ่ตัวผีนั้นพอดีจันว่าเชื่อมพิจารณาหรอจันว่าดีบูดาบาดาเนี่ยมาลุ่มอยู่ชัดแต่จำมันลูกแกงแกงอีจูดิอาสาวยงมาเลยเออเออกูเลยชิดเดลอะไรตั้มระเฮ้ล่ะตู่บารีลูกเดลเลยเอริบอมาบารีเซฟเชื่อมเลยลูกดิลูร์เออกูน่ะขอเงินทุลุยากงยาถ้าบาลสกุลนักงานจุดยาการสระนี่มาดอมการสระบาลเองกามาสุระอัลลุนั่นเดลุพิโอจาร์เลยแล้วลุดียาวเก็บบัวกูพันนีระดอมาเวอได้การสิเดหัวบัวรงกันยศุบังกันที่บัวที่ตัดดามันลุดเด
အလုပ်တွေရှိတယ်အဲ့တော့လက်ရှိသမ္မတကြီးဒီသူအတိတ်ကံကောင်းခဲ့တဲ့အတွက်ဒီနေ့ဒီနေရာကိုတော့ရောက်လာပြီဒါမငြင်းနိုင်ဘူးဟုတ်ပြီဟိုဘဝကဘာလုပ်ခဲ့လဲကျွန်တော်တို့မသိဘူးအဲ့တော့ဒီဘဝအတွက်အခုကံနေကံမအခုအလုပ်တွေဘာတွေလုပ်နေသလဲသမ္မတဖြစ်တာ30နေရာကြမ်းချိန်တယ်အဲ့ဒီနေရာဒါဟာခြေပြမိန်ကုန်းပဲပြောပြောပါပြောပြောမိန်ကုန်းအတူလေးလွှတ်တော်မှာပြောပါတယ်ကောင်းတာတွေပဲပြောပါတယ်ကောင်းတာတွေတကယ်လုပ်နိုင်မှဆိုရင်ကျွန်တော်တို့ချိုးစိုးဒါပြီးရင်ဒုတိယအကြိမ်18ရက်နေ့ကနှစ်ကူးဟလာနှုတ်ဆက်စကားလို့သုံးနှုံးပါတယ်သို့တော်လည်းပြောတော့တာကတော့တကယ် state of union address လို့ပဲအခြေပြမိန်ကုန်းကဲ့သို့ပဲမြို့ပါတီကဘာလုပ်မှာဒါတွေအများကြီးပဲ6မျက်နှာရှိပါတယ်ပြောတော့တာအဲ့တော့ခုနပြောတဲ့လုပ်ငန်းတွေတကယ်လုပ်နိုင်ရင်ဒါအကောင်းကြီးကျုံမှာပေါ့သမ္မတဦးဝင်းမြင့်နိုင်ငံတော်သမ္မတဖြစ်လာတာတလမပြည့်သေးပါဘူးသူဒီမတ်လ30နေ့ကဒါလွှတ်တော်မှာကြမ်းချိန်ပါတယ်အဲ့တော့အဲ့ဒီကာလအခုချိန်ထိပေါ့နော်တလမပြည့်သေးခင်ကာလအတော်တွင်မှာသူရဲ့ပြစ်ဆုပ်ပံကံပေါ့ပြစ်ဆုပ်ပံအလုပ်တွေဘာတွေလုပ်တယ်ကြည့်တော့အဲ့ဒီ30နေ့မှာလွှတ်တော်မှာဒါမိန်ကုန်းအတူလေးပြောတယ်ကောင်းတာတွေကြီးပဲပြောပါတယ်ဒါမှမဟုတ်အဲ့ဒီကောင်းတဲ့ဟာတွေကိုတကယ်လုပ်နိုင်ရင်ကျွန်တော်တို့ကဒါချိုးဆိုးရပါမယ်အောင်လဲအောင်မြင်ပါမယ်ဒုတိယကြိမ်တိုင်းပြည်ကိုမင်းကုန်းပြောတာ18ရက်နေ့ဒီလ18ရက်နေ့နော်သမ္မတဖြစ်ပြီး18ရက်အကြာပေါ့ဗျာဒီမှာဒါနှစ်တကူစုတောင်းစကားလို့အမည်တက်ပြီးတော့ပြောတာတကယ်ပြောတော့တာကတော့ကျွန်တော် state of union address လို့ပဲပါရီယဘာလုပ်မလဲအစိုးရဘာလုပ်မလဲဒါလိုပဲလူလူကြားကျင်နေတဲ့စကားတွေအများကြီးပြောတော့ပါတယ်တကယ်လုပ်နိုင်ရင်အောင်မြင်ပါမယ်ချိုးဆိုးပါတယ်မင်းကပြောခြင်းမဟုတ်တဲ့လက်တွေလှုပ်ရတည်ကြတော့ဘာတွေလှုပ်လိုက်လဲဆိုတော့သမရတောင်းယူပြီးဟလာကြမ်းကြင်ပြီးတပတ်မပြည့်ခင်ပါပဲဥပဒေတစ်ခုလက်မှတ်ထိုးလိုက်တာတွေ့ပါတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့အမျိုးဆက်ပြည့်ယွင်းခြင်းမှကာကွယ်သည့်ဥပဒေကိုရုပ်သိမ်းတဲ့နော်ကာကွယ်သည့်ဥပဒေကိုရုပ်သိမ်းတဲ့ဥပဒေအဲ့တော့အဲ့ဒီဥပဒေကဘာလဲဆိုတော့ကျွန်တော်ဥပဒေသမားတော့မဟုတ်ပါဘူးသို့တော့မီဒီယာလောကမှာသို့မဟုတ်လည်းခဏဟိုဆိုရှယ်မီဒီယာတွေမှာရောပြင်ပမှာရောကြဲကြဲလောင်လောင်ကြားနေရတာဒါသည်အရင်ဆိုးရလုတ်ခဲ့တဲ့မျိုးဆောင်ဥပဒေကိုကျော်လွှားလိုက်တဲ့လုတ်ရပဲလို့ဒီလိုပြောနေပြောနေတော့အဲ့ဒါအခုပြစ်စုတ်ပံမှာလုတ်လိုက်တဲ့အလုပ်တစ်ခုပဲကံတစ်ခုပဲအဲနောက်ထပ်တစ်ခုကြတော့ဒါကအကျဉ်းသားတွေလွတ်တယ်ပေါ့အကျဉ်းသား8000လောက်အလွတ်တာတွေ့ပါတယ်တမရရဲ့လုတ်ရတဲ့နဲ့ပတ်သက်လို့နောက်တစ်ခုကတော့ကိုယ်တိုင်လှုပ်တာမဟုတ်တော့ညာလည်းပဲဒီသမ္မတလက်ထက်မှာနောက်ထပ်ထင်ရှားတဲ့ဖြစ်စဉ်တစ်ခုကတော့အခု MVC ကတ်ကင်ထားတဲ့ပုဂ္ဂိုလ်များကိုတနိုင်ငံလုံးလောလောဆယ်တော့လောက်ကွင်းပြီးတော့မယ်ဆိုတဲ့သတင်းတွေထွက်လာတာပါအဲ့တော့ဒါတွေဟာဒီအလုပ်တွေဒီကံတွေဒီကျွန်တော်တို့ရဲ့ခုနကဟိုတိုင်းရာကံကံကြီးအကျိုးကမလွဲမသွေဒါဖြစ်မှာပါပဲလူတစ်ယောက်ချင်းအနေနဲ့တာမန်လူတစ်ယောက်အနေနဲ့တော့မိမိလုပ်တဲ့အလုပ်ဟာမိမိကိုပြန်ပြီးတော့ဟိုတိုင်းဖြစ်တယ်နိုင်ငံတော်ဆင့်တောင်ရွေးလို့ရှိရင်အဲ့ဒီမှာတောင်ယူထားတဲ့နိုင်ငံရဲ့ပမာဏနဲ့လိုက်လျောညီထွေဖြစ်တဲ့လူဦးရေဟလာဒီပုဂ္ဂိုလ်တွေရှိလိမ့်မယ်ဒီပုဂ္ဂိုလ်အားလုံးရဲ့တုံ့ပြန်ချက်ဒီလည်းပဲခုနကံကံကြီးအကျိုးပဲသူတို့ဘာတွေတုံ့ပြန်မလဲကျွန်တော်တို့မပြောနိုင်ဘူးဒီတော့ဟလာလုပ်တဲ့လုပ်ငန်းစဉ်တွေစောစောနိုင်ငံတော်နဲ့နိုင်ငံသားများရဲ့အကျိုးစီးပွားအတွက်တကယ်အကျိုးရှိမယ်တကယ်ကောင်းကျိုးချမ်းသာကိုဆောင်ရွက်ပေးနိုင်မယ်လို့ရမြန်ဖြစ်ပါစေလို့ဆုတောင်းပါတယ်အဲ့တော့ကျွန်တော်တို့ဒီသမရနဲ့ဒီပြည်ထောင်စုချန်ခိုင်ဖွံ့ဖြိုးပြည်ထောင်စုချန်ခိုင်နဲ့ဖွံ့ဖြိုးရေးပါတီဆက်ဆံရေးအခြေအနေလေးလည်းသိပါပြီခင်ဗျဆက်ဆံရတော့အခုတည်းကမဆက်ဆံရသေးဘူးဗျသို့တော်လည်းပဲဒါအရင်သမရကြီးလက်ထက်တုန်းကဦးထွန်းကျော်လက်ထက်တုန်းကလည်းပဲခုနဖြစ်ပေါ်နေတဲ့အတိုင်းပြည်မှာဟလာကိစ္စပေါင်းပြောင်းများစွာအတွက်ကျွန်တော်ဆွေးနွေးလိုပါတယ်တင်ပြလိုပါတယ်ကျွန်တော်တို့ဒါတောင်းဆိုခဲ့ပါတယ်သို့တော်မတွေ့ရပါဘူးဟိုပြေဆုံးခွင့်မရလိုက်ဖက်နဲ့သမ္မတကြီးလည်းဒါနှုတ်ထွက်သွားတယ်ပေါ့ဗျာနော်အခုနောက်ထပ်သမ္မတတယောက်ဟိုရင်ဖြစ်လာပါပြီကျွန်တော်တို့မှာတော့ကျွန်တော်တို့ဝတရားရှိပါတယ်ဘာလို့ကိုတိုင်းပြည်မှာဖြစ်လာတဲ့အကြီးကြီးတယောက်ကိုကျွန်တော်တို့သမ္မတဖြစ်တာနဲ့ပဲဝမ်းမြောက်ကြောင်းသုံးလွှာပို့လိုက်ပါတယ်လက်တွေ့တော့မဆက်ဆံမှုသေးပါဘူးဟုတ်ကဲ့ပါကျေးဇူးပါနောက်တစ်ခုကတော့ကျွန်တော်ထပ်ပြီးတော့ဒါနောက်ဆုံးမိန့်ခွန်းလည်းဖြစ်ပါလိမ့်မယ်ခင်ဗျအဲ့တော့ဒီဥက္ကဋ္ဌကြီးလည်းရှေ့မှာတော်တော်များများပြောခဲ့ပါရင်เนาะဒါကျွန်တော်တို့တော်တော်ဆုံးဆုံးလေးပြောခဲ့တယ်ဒါပေမဲ့အထုတ်ကလေးပေါ့เนาะဒီအန်အေဒီဆိုရသက်တမ်းပေါ့เนาะအခုဆိုရင်3နှစ်ပေါ့เนาะ3နှစ်အတွင်းမှာဒီစွမ်းဆောင်ရည်နဲ့ပတ်သက်ပြီးတော့ဥက္ကဋ္ဌကြီးဘာများပြောချင်သေးလဲကျွန်တော်ပြောရင်ကျွန်တော်စကားအဖတ်တင်နေဦးမယ်เนาะဆိုတော့ဒီခေတ်မှာဒီမိုကရေစီခေတ်မှာဟလာ
နိုင်ငံရေးခေါင်းဆောင်တယောက်ကိုပဲဖြစ်ဖြစ်အသူခေါင်းဆောင်တဲ့ပါတီကိုပဲဖြစ်ဖြစ်ဒါမဲ့ပေးကြရတာဟလာပြည်သူလူထုရဲ့ဝတရားတရားလည်းဖြစ်ပါတယ်သိလို့ပဲပေးပေးမသိလို့ပဲပေးပေးချစ်လို့ပဲပေးပေးမုန်းလို့ပဲပေးပေးအဲ့ဒီပေးလိုက်တဲ့မိမိရဲ့ရွေးချယ်မှုမိမိပဲပြန်ပြီးတော့ဒါခုနပြောတဲ့ကံမှာပဲဟလာဒီကိုပြုတ်တဲ့ကံကိုပြန်ပြီးတော့ဟိုရင်ဖြစ်ရတာပါပဲအဲ့တော့ဒီဟာကိုသွားပြီးတော့အတင်းကြီးကျွန်တော်တို့ကဟိုတိုက်ဖြတ်လို့လည်းရတဲ့ကိစ္စမျိုးမဟုတ်ဘူးခုနဒီမိုကရေစီရဲ့ practice တွေရှိနေသေးတယ်ဒီတော့အခုဘာလုပ်တယ်လဲရွေးကောက်ပွဲမတိုင်ခင်ကဘာတွေပြောခဲ့တယ်လဲအခုဘာစကားတွေပြောတယ်လဲရွေးကောက်ပွဲမတိုင်ခင်တော့ကဘာလုပ်မယ်ပြောတယ်လဲအခုဘာတွေလုပ်နေပြီလဲဟိုတုန်းကမိမိတို့တောင်းယူဘာတွေဖြစ်မယ်ပြောတယ်လဲအခုဘာတွေဖြစ်နေပြီလဲဒါလူတို့ကသိပြီးသားကိစ္စဖြစ်တော့ကျွန်တော်ပြောရင်ဗမာစကားနဲ့တော့ဂစီဘတ်တယ်လို့ခေါ်တယ်ဗျာအဲဒါကြောင့်မလို့ကျွန်တော်မပြောတော့ပါဘူးကျေးဇူးတင်ပါတယ်မေးခွန်းတွေအများကြီးဖြေပေးသွားတယ်ကျွန်တော်ဥက္ကဋ္ဌကြီးကိုကျေးဇူးတင်ပါတယ်ထပ်ပြီးတော့ဖြေပြောချင်တာများရှင်ပြောပါခင်ဗျာဘာမှဖြေဆွဆရာမရှိပါဘူးအဲ့တော့ဟိုပြန်ညီကုန်းချုပ်တင်ပြရရင်တော့ဒီနေ့သတင်းမှန်နေပြည်သူလက်ထဲကိုဟလာပြည်သူနားကိုရောက်ဖို့အင်တန်အရေးကြီးနေပါပြီအဲ့ဒီနေရာမှာဟလာကျွန်တော်တို့ရဲ့သဘောထားလေးတွေကိုလူအခုလူ user site လာမေးပေးတဲ့ maximum ကိုလည်းပဲကျွန်တော်ဒုတိယချင်းမြောက်ကျေးဇူးတင်ပါတယ်ကျွန်တော်လိုပဲသတင်းမှန်အဖြစ်မှန်တွေကိုနားလည်ခြင်းနဲ့သိကျင်ကြတဲ့ပြည်သူလူထုကလည်းပဲကျေးဇူးတင်နေကြပါလိမ့်မယ်လို့ပြောရင်ကျေးဇူးတင်ကြောင်းနေကုန်းချုပ်ပါတယ်ခင်ဗျာ